လွတ်လပ်မှုငြိမ်းချမ်းရေးနှင့်အမှုပညာဆိုတဲ့စာပေဆွေးနွေးပွဲတစ်ခုကိုဖူးငုံမဂ္ဂဇင်းကဦးစီးပြီးဇန်နဝါရီလ15ရက်နေ့ကရန်ကုန်မြို့တော်ဝင်နှင်းစီချမ်းမှာနေ့လယ်2နာရီကစတင်ကျင်းပခဲ့ပါတယ်။ကျင်းပရှင်ရှိတယ်။အဲ့တော့ဒီသဘောတရားလေးရတယ်ကိုကြားကြတော့လို့အဲ့ဒီတော့မှတ်လို့ရတော့ကိုစစ်ကင်းမှာစင်တီယာတိစင်တီယာတိလူလူလည်းလာနေမျိုးတို့ပြီးနေတာကျွန်တော်ဘက်ကအချိန်ကုန်လဲလူလူတွေကပြန်ပြီးပြောင်းသွားတာပါပဲအားလုံးကိုစတဲ့ဓမ္မတွေအားလုံးကိုလည်းဒီမှာအကောင်းဆုံးပါလိမ့်ပါမတီတာစမ်းချောင်းမြေမုံလွင်လင်းတိုင်ညွန့်မခင်တန်းနာစတဲ့စာရေးဆရာတွေကဥဆောင်ပြီးဆွေးနွေးခဲ့ကြတာဖြစ်ပါတယ်။တာဖက်သူများကိုအောင်လို့ကျွန်တော်ကိုးကားရတဲ့ဒီမှာပြောပါမယ်။အဲဒီမှာဒီတွဲမှာဒေါ်လာကိုအများကြီးရှိကြတာပေါ့နော်။တာဖက်သူတုံးလို့ရှိတယ်ဒီဘက်ကတော့ဒီတွဲဟာတော့ဆောက်ဟိုနောက်ကနေဖတ်တဲ့သူတွေဒီမောင်တန်းဖတ်တဲ့သူတွေတိုင်းချေရှိရတယ်ဖတ်တဲ့သူတွေဒီတစ်ခေတ်တော့အဲ့ဒီစာပေဆွေးနွေးပွဲကိုလူငယ်ပရိသတ်အများအပြားနဲ့အချင်းတောင်တွေကပြန်လည်လွတ်မြောက်လာတဲ့ကိုချင်းမီကိုစောတက်ထွေးမနီလာသိန်းနဲ့ဘလော့ဂါနေပုံးလက်တို့လည်းတက်ရောက်လာခဲ့ကြပါတယ်ဖုံငုံမဂ္ဂဇင်းမှာဖုံးဒုက္ခဘဟုစတဲ့ကလောင်ခွဲနာမည်တွေနဲ့ပညာရေးဆောင်ပါအင်တာဗျူးကဏ္ဍတွေမှာရေးသားခဲ့တဲ့ကိုချင်းမီကလွတ်လပ်မှုတစ်ချိန်ဆုံးရှုံးတိုင်းမှာခွန်အားတစ်ခါရလာပါတယ်လို့လွတ်လပ်မှုနဲ့ငြိမ်းချမ်းရေးရဲ့ရတ္တကိုဆွေးနွေးခဲ့ပါတယ်။အင်မတန်မှပြင့်တော်တဲ့ခေါင်းစဉ်တစ်ခုဖြစ်တယ်ဆိုတာရင်ဆိုးပြောချင်ပါတယ်။ငြိမ်းချမ်းရေးဆိုတာလည်းကျွန်တော်တို့လွတ်လပ်မှုရဲ့ခေါင်းစဉ်ဖြစ်ပါတယ်။အဲ့ဒီငြိမ်းချမ်းရေးအတွက်ကြိုးစားရတဲ့ကျွန်တော်တို့ကလွတ်လပ်မှုကိုဆုံးရှုံးပေးရတယ်အဲ့ဒီနေ့ကကျွန်တော်တို့လွတ်လပ်မှုပြန်ရတယ်။အဲ့ဒီကကျွန်တော်တို့ကငြိမ်းချမ်းရေးကိုဆက်ပြီးတော့ကျွန်တော်တို့ကကြိုးစားရတယ်။အဲ့တော့ငြိမ်းချမ်းရေးကြိုးစားရတဲ့လွတ်လပ်မှုတွေဆုံးရှုံးလွတ်လပ်မှုတွေပြန်ရတဲ့အခါကျတော့ကျွန်တော်တို့ကငြိမ်းချမ်းရေးကိုကြိုးစားအဲ့ဒီလိုနဲ့ပဲကျွန်တော်တို့ကပြန်ပေါင်းနေစတယ်ကျွန်တော်တို့ကြာတယ်။ဒါပေမဲ့ကျွန်တော်တို့ကအဆင်မပြေဘူး။တခါလွတ်လပ်မှုဆုံးရှုံးတိုင်းကျွန်တော်တို့ကပုံမှန်တစ်ခါပို့တာ။ဘယ်လိုလုပ်လို့တခါရလာလဲကအရင်အားကြီးကျွန်တော်တို့ဖြစ်ပါလား။အပြင်ကိုတစ်ခေါက်ပြန်ရောက်လာတိုင်းမှာကျွန်တော်တို့ကနောက်ကူတော်လေးတွေနဲ့ငင်းငယ်ရဲ့အတွက်အချိန်မြင့်တဲ့လူကျွန်တော်တို့ခံပြီးမှဖြစ်ပါတယ်။ဘလော့ဂါကိုနေဖုံးလက်ကတော့မဂ္ဂဇင်းအယ်ဒီတာတွေစီကတဆင့်ဖြတ်တန်းလာရတဲ့သူ့ရဲ့စာမှုတွေကိုစီစီရေးကထပ်မံခုတ်ထစ်တာကိုမမြင်ရတဲ့အတွက်အွန်လိုင်းပေါ်မှာပဲစာရေးခဲ့တယ်ဆိုတော့ကျွန်တော်လွတ်ကြခဲ့တဲ့မြို့တော်ဘလော့လေးဖြစ်ပေါ်လာပုံကိုပြောပြခဲ့ပါတယ်။ဆံပွဲကံကောင်းကောင်းပါသွားတဲ့အယ်ဒီတာဆံပွဲကဖြတ်ပြီးတော့သွားတဲ့ခါကျတော့ဘယ်လိုရောက်လဲဆိုတော့ဓာတ်ရည်လမ်းအနေနဲ့ဟုတ်ရဲ့ဖြစ်မယ်ပပနည်းနဲ့ဆိုရင်စီစီဘယ်လိုရောက်လဲ။အာကန်ဆိုးလာရင်လားဆိုရင်ကျွန်တော်ထိုင်ဝင်လို့မှဖြစ်တာ။ဘယ်လောက်ကြာကြာလေးရမလာပါလဲ။ဘယ်မှာမှမသိရဘူး။ကျွန်တော်ဆိုနှစ်20နဲ့6လချတာ။နော်။နှစ်20နဲ့6လလည်းနေရတော့နေရနိုင်တယ်။ဟုတ်။ဒီနေ့ဘာပြန်ပြန်လဲ။ပြန်လုတ်ကောင်းလုတ်နိုင်အဲ့ဒီစာပေဆွေးနွေးပွဲမှာပဲ True Family International Trading Company က American Dollar 2000ကို HMB AINDS ကာကွယ်စောင့်ရှောက်ရေးစင်တာတာဝန်ခံမတ်ဖြူဖြူတင်ထံပေးလူခဲ့ပါတယ်ပုံမှန်ဆေးဥတည်တယ်လို့150တော့ကျတာရှိပါတယ်။ဈေးစီစီးပြည့်ရတယ်က500တော့ရှိပါတယ်။ဘယ်လိုလုပ်ရတယ်လဲ။သူတွေသူ family international trading company တွေမှာသူ့ကျော်ကျော်နဲ့တော့ဒီပြည်တွင်းကို American dollar 2000ဒီလိုပြောတယ်။ဒါကဆက်ပြီးတော့ဒီလိုပြောတယ်။ဒါကဆက်ပြီးတော့ဒီလိုပြောတယ်။ဒါကဆက်ပြီးတော့ဒီလိုအဲ့ဒါကိုလည်းအားလုံးကိုပြောပြပါမယ်။အခုလိုပဲဟိုကောင်းအဆောင်ပြေးတာတာဝန်ကအားလုံးကိုပြောပြပါမယ်။အားလုံးက
လွတ်လပ်မှုငြိမ်းချမ်းရေးနဲ့အမှုပညာရဲ့ရတတွေကိုတက်ရောက်လာတဲ့စာရေးဆရာတွေနဲ့ပရိသတ်တွေကအပြန်အလှန်ဆွေးနွေးခဲ့ကြပြီးညနေ9:00မှာအောင်မြင်စွာပြီးဆုံးခဲ့ပါတယ်ရှင်။